November 3ရက်အားလုံးမင်္ဂလာပါခင်ဗျာ Style for You ရဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူလေးမိုးဆက်ဖြစ်ပါတယ်ခင်ဗျာ Style for You ဆိုတာကတော့ဒီ fashion နဲ့လှပနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုအပတ်စဉ်တင်ဆက်ပေးနေတဲ့ program တစ်ခုလည်းဖြစ်ပါတယ်ခင်ဗျာပရိသတ်တွေနေနဲ့လည်းဒီ season လေးကိုနှိမ့်ချိုက်လိုက်မယ်လို့မျှော်လင့်ပါတယ်ဒီတစ်ပတ် season မှာဆိုလို့ရှိရင်တော့ကျွန်တော်ကဒီပရိသတ်တွေအတွက်ပေါ့နော်ဒီအဖိုးခါနဲ့နဲ့ fashion ကြနိုင်မယ့်နည်းလမ်းတွေကိုမျှဝေပေးချင်တာဖြစ်ပါတယ်အဲကျွန်တော်တို့ဒီယနေ့မှာဆိုလို့ရှိရင်လူရီတော်များကိုလေးလာကြည့်မယ်ဆိုလို့ရှိရင်ဒီ fashion ကြလှပဖို့အတွက်အချိန်ပေးပြီးတော့လှုပ်ဆောင်လာကြတာကိုလည်းတွေ့မြင်ရမှာပါဒါလူတချို့ပါဆိုလို့ရှိရင်လည်းဒီသူ့ရဲ့ဝင်ဝင်နဲ့မျှတတဲ့လှပမှုတွေကိုလိုချင်ကြပါတယ်ပြီးတော့ဒီကနေ့မှာဆိုရင်ကျွန်တော်ပရိသတ်တွေအတွက်အဖိုးကနည်းနည်းနဲ့ဘယ်လိုမျိုးလှပအောင်ကိုယ့်ကိုပြင်ဆင်နိုင်တယ်ဆိုတဲ့အချက်ကလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာပရိသတ်တွေကလည်းဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါဦးခင်ဗျာအပရိသတ်များခင်ဗျအဲ့တော့ပထမဆုံးချက်ကတော့ကျွန်တော်တို့မှာရှိတဲ့ဝတ်စားတွေကိုစီမံခန့်ခွဲဖို့လိုအပ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့မှာရှိတဲ့ဝတ်စားတွေကဒီကိုယ်နဲ့လိုက်ပတ်တဲ့ဝတ်စားတွေရှိမယ်။အိမ်နင်းဥလို့ရတဲ့ဝတ်စားတွေရှိမယ်။ဒါအပြင်ကျွန်တော်တို့နဲ့မတင်တော်တော့ဘူးဟောင်းနွမ်းတွေကိုစားရလည်းရှိပါတယ်။ဒီလိုမျိုးအစီစီပေါ့နော်ကျွန်တော်ခွဲထားပြီးတော့ကိုယ်နဲ့လိုက်ပတ်တဲ့ဝတ်စားတွေကိုတော့ပြကျွန်တော်တက်တက်ရက်လေးထားမယ်။အိမ်နင်းဝတ်တဲ့ဝတ်စားလေးစသဖြင့်ပေါ့ဒီလိုမျိုးကျွန်တော်တို့တည်တံ့လေးထားမယ်ဆိုလို့ရှိရင်ကိုယ်နဲ့လိုက်ပတ်တဲ့ဝတ်စားဘာလဲဆိုတော့ကျွန်တော်ထပ်ပြီးတော့ကျွန်တော်ဝယ်ချမ်းလို့ရပါတယ်ခင်ဗျာ။အပြောဟိုကိုနဲ့မတင်တော်တဲ့အဝတ်အစားတွေကိုလည်းဒီတခြားသူတွေကိုကျွန်တော်ပေးကမ်းခြင်းဖြစ်လေဒီအကျိုးရှိရှိအသုံးချနိုင်ပါတယ်ဒီတော့ကျွန်တော်ရဲ့အဝတ်အစားကိုအကောင်းဆုံးစီမံခန့်ခွဲပြီးတော့ကျွန်တော်ရဲ့ fashion လှပဖို့အတွက်ကိုပြင်ဆင်နိုင်ပါတယ်ဒီလိုပဲကျွန်တော်ဘဝမှာလှပပြီးတော့စနစ်ကျလှပခြင်းလဲဆိုလို့ရှိရင်လေဒီအဝတ်အစားကနေစတင်ပြီးတော့စီမံခန့်ခွဲမှုတွေလုပ်ဆောင်နိုင်ပါတယ်ပြီးတော့ပထမဆုံးအချက်ကတော့ကျွန်တော်မှာရှိတဲ့အဝတ်အစားတွေကိုစီမံခန့်ခွဲဖို့လိုအပ်ပါတယ်ခင်ဗျနောက်ထပ်တစ်ချက်ဆိုလို့ရှိရင်တော့ကျွန်တော်ကဒီပရိသတ်တွေကိုပေါ့နော်ဒီ fashion ကြလှပခြင်းတွေကဒီ fashion နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းအစင်မပြတ်လေ့လာနေဖို့လိုအပ်ပါတယ်။အဲ့တော့လေ့လာရဆိုတဲ့အခါမှာဟိုသူတည်တနာပြုလုပ်ချက်လေးတခုကိုကျွန်တော်မျှဝေခြင်းပါတယ်ဗျ။အဲ့တော့ fashion ကိုလေ့လာရတဲ့တွေကဒီ fashion ကိုမလေ့လာရတဲ့တွေတက်ဝတ်စားဝတ်ဆင်တဲ့အခါမှာပို့ပြီးတော့ကိုယ်နဲ့အစင်ပြေတော့လည်းရှာတွေ့တယ်။ပို့ပြီးတော့လည်းဟိုအစင်ပြေအောင်လို့ဝတ်ဆင်နိုင်တယ်ဆိုပြီးတော့ဒါသူတည်တနာပြုလုပ်ချက်တွေကတွေ့ရှိထားပါတယ်။ဆိုတဲ့အခါကျတော့ကျွန်တော် fashion design တွေကိုစိတ်ဝင်စားတယ်။နောက်ပြီးတော့ကိုကလည်းတကယ်ကိုစမတ်ချာချာနဲ့ဝတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ fashion တွေကိုအရင်ဆုံးလေ့လာထားဖို့လိုပါတယ်။အခုခေတ်မှာဆိုလို့ရှိရင်ကျွန်တော် fashion နဲ့ပတ်သက်ပြီးတော့လူမှုကိန်းရက်တွေနောက်ပြီးတော့ fashion program တွေအများကြီးပါပဲကျွန်တော်ရှိပါတယ်။အဲ့တော့လေ့လာဖို့ကလည်းအရင်ကိုလွယ်ကူပါတယ်။အဲ့တော့ကိုအားလိုက်တဲ့အချိန်လေးမှာ15 minute လောက်ဖြစ်ဖြစ် minute 20လောက်ဖြစ်ဖြစ်ပေါ့နော်။ fashion နဲ့ပတ်သက်တာလေးကိုလေ့လာပြီးမှလာကိုကဝယ်ယူမယ်။ fly ဖန်ကြီးတာကိုရှာဖွေပြီးတော့ဝယ်ယူမယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့ကျွန်တော်တို့အတွက်ဖုန်းလုံးတင့်တင့်နဲ့ဟိုလှပတဲ့လိုက်ဖန်ကြီးတဲ့ဝတ်စားတွေကိုကျွန်တော်ရရှိနိုင်မှာဖြစ်ပါတယ်ဗျ။ဒီတော့ကျွန်တော်တို့တနေ့တနေ့မှာကျွန်တော် fashion နဲ့ပတ်သက်တာတွေကိုလေ့လာဖို့လည်းတော့မမေ့ပါနဲ့အကွာဘလူးဖက်ရှင်မျိုးနဲ့လိုက်ဖက်တယ်ဘလူးဖက်ရှင်ကတော့ဒီအများကြီးမှာလှပပါတယ်ဆိုတော့လည်းသိနေဖို့လိုအပ်ပါတယ်ခင်ဗျအဲတချို့တခါလေကြောက်လို့ရှိရင်ပေါ့နော်ဒီလူတွေကဝတ်စားဝတ်တဲ့အခါကြောက်လို့ရှိရင်ကိုကိုယ်တိုင်တော့လှပပါလို့ထင်တယ်ဒါပေမဲ့အများကြီးမှာမတင်နေရရင်လည်းအများကြီးရှိနိုင်ပါတယ်ဆိုတော့ဒါပဝန်းကျင်ကိုလည်းကိုကဘလူးနေထားရှိရဆိုတော့လေးကိုလည်းမေးမြန်းဖို့လိုအပ်တယ်လို့ကိုကိုယ်တိုင်ကလည်းကိုနဲ့ဘလူးဟာမျိုးကလိုက်ဖက်တယ်ဆိုတာလေးကိုသိရှိဖို့လိုအပ်ပါတယ်အရင်အစမ်းသစ်ထွင်လို့တဲ့ fashion တွေကြတော့ကျွန်တော်တခါလေမှပဲတင့်တော်ပြီးတော့အမြဲတစေဆိုလို့ရှိရင်တော့ပုံမှန်ကိုနဲ့လိုက်ပက်တဲ့ fashion မျိုးကိုပဲရွေးချယ်ဝတ်ဆင်တင်ပါတယ်ဒီတော့ကိုအိမ်မှာလည်းဒီ fashion ကြလှပဖို့အတွက်ဆိုလို့ရှိရင်ဘလို့ fashion မျိုးကကိုနဲ့လိုက်ပက်တယ်ဆိုတာကိုအရင်ဆုံးရွေးချယ်ပြီးတော့သိရှိနားလည်ထားဖို့လိုအပ်ပါတယ်ခင်ဗျာThank you.
ရိတ်သက်များခင်ဗျာအနောက်တစ်ချက်ကတော့ကျွန်တော်တို့အဖုံးနှောင်းတင်တဲ့ fashion sense တွေကိုကျွန်တော်ကရွေးချယ်ထားဖို့လိုအပ်ပါတယ်အတငယ်ချင်းတွေအပေါင်းတင်တွေဆီကနေပြီးတော့ကျွန်တော်ကဘယ်ဆိုင်ရောဖြစ်တတ်တာတယ်ဘယ်ဆိုင်ရောဖြစ်ဈေးချွေဆိုပြီးတော့ကျွန်တော်သိရှိထားမယ်ဆိုလို့ရှိရင်လည်းကျွန်တော်တကယ်ရှော့ပင်ထွက်တဲ့အခါမှာဒီလိုဆိုင်မျိုးကိုဦးစားပေးပြီးတော့ရွေးချယ်တင်ပါတယ်အဲဒီခါလေးကြောက်လို့ရှိရင်ဒီကျွန်တော်တို့လူတွေကအထင်မှားနေတာတစ်ခုရှိပါတယ်အဲ့ဒါတော့ဟိုနာမည်ကြီး brand မှကုန်တိုင်းမှဝယ်မှfashion ကြလှပ်ပါမယ်အဲနောက်ပြီးတော့ကိုကူကူပေါ့နော် smart ကြမယ်လို့ထင်တယ်တကယ်တော့မဟုတ်ပါဘူးပေါ့ဟိုကိုနဲ့လိုက်ဖက်တဲ့ဝစ်စားကသာလေကျွန်တော်တို့နဲ့ပို့ပြီးတော့ smart ဖြစ်စီမှာပါဆိုတော့အဲဈေးကြီးပြီးဝယ်တိုင်းလည်းလှပ်ပါမယ်လို့မဟုတ်ပါဘူးနောက်ပြီးတော့ခုနောက်ပိုင်းမှာခေစားလာတဲ့ဒီ online shopping တွေကနေပြီးတော့ဝယ်ယူတာကလည်းဒါပြောမယ်ဆိုလို့ရှိရင်ဒီဟိုတာမက်တဲ့ပို့ပြီးတော့ဈေးပုံများနိုင်တယ်ပေါ့အဲ့တော့တတိထားပြီးတော့လည်းဝယ်စီခြင်းပါတယ်တကယ်လို့ဝယ်မယ်ဆိုလို့ရှိရင်လည်းကိုကိုတိုင်းဝစ်စင်ပြီးတော့မှလိုက်ဖက်ညီတယ်ဆိုတော့မှလာဒါပြည်သက်နေနေတဲ့ဒါဝယ်ယူစေချင်ပါတယ်ခင်ဗျအဲ့တော့ခုနကျွန်တော်ပြောခဲ့သလိုပါပဲဝယ်စားဝယ်ရမယ်ဆိုလို့ရှိရင်ဈေးချိုတဲ့ဆိုင်တွေကိုကျွန်တော်မှတ်ထားဖို့လိုပါတယ်အဲ့ဆိုင်ကိုကျွန်တော်အရင်ဆုံးပထမဦးစားပေးနေတဲ့တွားရဝယ်ယူသင့်ပါတယ်ခင်ဗျပြည်သက်များခင်ဗျာခုပြောခဲ့တဲ့အချက်တွေအရဆိုလို့ရှင်လာတာပြည်သက်တွေနေနဲ့လိုက်ပြီးတော့လုပ်ဖို့လဲလွယ်ကူလိမ့်မယ်လို့မျှော်လင့်ပါတယ်။အနောက်တစ်ချက်ရှိပါသေးတယ်။အဲ့ဒါကတော့ကျွန်တော်တို့တစ်ခါလေမှာနံပါတ်ကြီး brand တွေကိုကြိုက်နေတဲ့ brand တွေက promotion ချတဲ့ season တွေဒီလူမှုကဲတွေမှာဖြစ်စေကြော်ညာတွေမှာဖြစ်စေပေါ့နော်ဒီမြင်တွေ့တိုင်းပါတယ်။ဒီလိုအချိန်အခါမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့မှာရှိရဲ့ဝင်ဝင်နဲ့မြတ်မြတ်တက်တက်လေးဖြစ်မယ်ဆိုလို့ရှိရင်ဒါအပြည့်အစုံသွားရဝယ်ယူသင့်ပါတယ်။ဆိုတော့တော့ကျွန်တော်တို့ဟိုကိုကြိုက်တဲ့ brand ကိုဈေးတက်တက်တာနဲ့ရမယ်ဆိုလို့ရှိရင်ဒါဒီတိုင်းလိုချင်တာပဲလေ။ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီလိုမျိုးအခွင့်အရေးကိုလည်းဒါလက်လွတ်ဆုံးရှုံးပကံသိပါဦးခင်ဗျာ။အဲ့တော့ကျွန်တော်တို့မှနားမျက်စိကိုဖွင့်ထားပြီးတော့ဘယ်အချိန်မှာ promotion ချတတ်တယ်ဘယ်လိုအချိန်မှာဆိုလို့ရှိရင်တော့ discount နဲ့ချရဲဆိုတာတွေကိုသိရှိထားဖို့လိုအပ်ပါတယ်ပြည်သက်တွေကိုဒီဒီခါမှာတော့ကျွန်တော်ရှင်းရပြောခဲ့သလိုကျွန်တော် fashion ကြစီမဲ့နီလန်းနေဒီကမှာဒါအရေးကြီးဆုံးအချက်လို့ပြောရရတယ်အချက်လေးချက်ကိုကျွန်တော်မျှဝေချင်ပါသေးတယ်အဲ့ဒါတော့ကျွန်တော်တစ်ခါလေးကြောက်လို့ရှိရင်ဟိုဘလောက်ပဲပေါ့နော်တမိုးကြီးဝစ်စားတွေဝစ်စင်ထားပါစေကိုနဲ့ lifetime ကြီးရဲ့ဝစ်စားတွေဘလောက်ပဲဝစ်စင်ထားပါစေကျွန်တော်မျက်နှာလေးမှာညှိုးငယ်နေမယ်အားငယ်နေမယ်စိတ်ပြတ်အားယော့နေမယ်ဆိုလို့ရှိရင်ဒါဘလို့မှဟိုလူတွေအများမှလည်းကြည့်လို့မကောင်းဘူးဆွဲဆောင်မှုလည်းမရှိဘူးပေါ့နော်အဲ့အရေးကြီးဆုံးကကျွန်တော်ဘလို့ပဲဝစ်စားတွေဝစ်စင်ထားပါစေကျွန်တော်မျက်နှာပေါ်မှာအဲအရေးကြီးဆုံးအချက်ကအဲ့ဒါပါပဲကိုယ်ယုံကြည်မှုရှိဖို့လိုတယ်ကိုယ်ကို confidence ရှိမယ်အကြည်သာရှင်ပြနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘလို့ပဲဝစ်စင်တာဝစ်စင်တာလူတွေရဲ့ဆွဲဆောင်မှုလူတွေရဲ့အောင်ဆိုင်မှုကိုခံစားရရှိစေနိုင်မှာပါကိုယ့်ကိုယုံကြည်မှုရှိရဆိုတာဒါအခမဲ့ fashion ကြစီတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အရင်ဆုံး fashion ကြလှပမှုတွေကိုကျွန်တော်မပြုလုပ်ခင်မှာမိမိကိုယ်ကိုယုံကြည်မှုရှိဖို့အတွက်တည်ခြင်းခံနေပဲဖြစ်စေဒါစောင့်တင်ဖက်ပြီးတော့ပဲဖြစ်စေပေါ့နော်ဒါလုပ်ပြုလုပ်ထားတင်ပါတယ်မိမိကိုယ်ကိုယုံကြည်မှုရှိတာကျွန်တော်ဂျနစ်ခင်မှာအမတမအသုံးဝင်တဲ့အချက်လေးဖြစ်ပါတယ်ဗျဆိုတော့ fashion ကြလှပခြင်းတွေဟာမိမိကိုယ်ကိုယုံကြည်မှုရှိပြီးတော့အမြဲတမ်းကြည်သာရှင်ပြနိုင်ဖို့လိုအပ်ပါတယ်ခင်ဗျာယခုဆိုလို့ရှိရင်ကျွန်တော်ကဒီပြိသက်တွေကိုပေါ့နော်ဒီအဖိုးခနည်းနည်းနဲ့ style လမ်းစီမနီလမ်းတွေကိုတခုချင်းစီပေါ့ကျွန်တော်မျှဝေခဲ့ပါတယ်ပြိသက်တွေနေလဲဒီချိန်ထိကြည့်ရှုပြရတဲ့လဲဒါပြိသက်တွေကအများကြီးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ကအရေးကြီးတဲ့အချက်လေးတစ်ချက်ကိုတမန်ပြီးတော့ပြောကြားချင်ပါသေးတယ်အဲ့ဒါတော့ကျွန်တော်တို့ဟိုကိုယ်ခန္ဓာကိုယ်မှာ style ကြလှပမယ် smart ကြစီဖို့အတွက်ခန္ဓာကိုယ်ရဲ့ဖွဲ့စည်းတိစောက်ပုံကလည်းအမတမအရေးပါပါတယ်ခန္ဓာကိုယ်ကကိုယ့် body structure လေးကလှပနိုင်မယ်ဆိုလို့ရှိရင်ကျွန်တော်ဘဲဝစ်စားဝစ်လိုက်ဝစ်လိုက်အဆင်ပြေတယ်မှာပေါ့နော်ဟိုခန္ဓာကိုယ်ကဝါးနေရဖြစ်နေပိနေရဖြစ်နေကျွန်တော်ဝင်စားဝတ်တဲ့ခါမှာနည်းနည်းတော့ခက်ခဲရှိနိုင်ပါတယ်ဝင်စားဝယ်ယူတဲ့ခါမှာလည်းနည်းနည်းလေးအခက်ခဲရှိနိုင်တယ်ပေါ့ဆိုတော့ကျွန်တော်နေ့စဉ်ကိုယ်အားလက်ချင်နေဒီမှာတနားရက်လောက်ပြပြပေါ့နော်ပုံမှန်၄ဂျင်ကလေးလောက်တာပဲဖြစ်စေဂျင်ုံသွားပြီးတော့ဂျင်ဆော့တာလေးပဲဖြစ်စေပေါ့နော်ကျွန်တော်ပြုလုပ်တင်ပါတယ်အဲဆိုလို့ရှိရင်ကျွန်တော်ကိုယ့်ကိုယုံကြည်မှုလည်းရှိလာမယ်ဂျင်ဆော့ခြင်းအပြင်ခန္ဓာကိုယ်မှာရှိရဲ့ကိုယ့်ရဲ့
ဇီဝကာမဖြစ်စဉ်တွေကကောင်းမွန်ပြီးတော့နော်ချွေးပုတ်တွေထွက်သွားမယ်ဟိုခန္ဓာကိုယ်ရဲ့လှပမှုတွေအများကြီးလည်းထောက်ကူပြုပါတယ်အဲကြောင့် fashion ကြလှပဖို့အတွက်ဆိုလို့ရှိရင်ဂျင်းဆော့တာဒါအမတမအထောက်ကူပြုရဲလို့ကျွန်တော်ပရိသတ်တွေကိုနောက်ဆုံးနေနဲ့မျှဝေခြင်းပါတယ်ဟာကဲတနေ့ကလည်း shopping ထွက်ပြီးပြီဒီကုန်းလည်းညောင်းညနေပြီဆိုတော့အိမ်မှာလေးချိန်ခံရေးလုပ်လိုက်အောင်မယ်လေးချိန်ခံလုပ်တာဆိုလို့ရှိရင် fashion ကြလှမှုကိုပေါ့နော်အထောက်ကူပြုဆိုပြီးတော့ခန္ဓာကိုယ်အချိုးဆက်လေးတွေကလည်းအရန်ကိုလှပစေဒါကြောင့်လေးချိန်ခံလုပ်လိုက်အောင်မယ်နော်ပြည်သူများခင်ဗျာတိတ်မကြခင်မှာကျွန်တော်နှစ်သစ်ကိုလည်းရောက်တော့မယ်ဆိုတော့ကျွန်တော်နှစ်သစ်မှာ fashion သစ် design သစ်တွေနဲ့ပြည်သူတွေအားလုံးလမ်းနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အခုတင်ဆက်ပေးခဲ့တဲ့အဖိုးခါနဲ့နဲ့ style ကြစီမဲ့နီလန်းတွေကိုလည်းပြည်သူတွေအတွက်အသုံးဝင်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဆိုတော့နောက်တစ်ပတ်ဒီမှာလည်းကျွန်တော်ပြည်သူတွေအတွက်အသုံးဝင်စေမဲ့ fashion နဲ့ပတ်သက်တဲ့အကြောင်းအရာတွေ fashion design တွေအကြောင်းကိုတင်ဆက်ပေးဖို့မှာဖြစ်ပါတယ်ဒီတော့ပြည်သူတွေအနေနဲ့လည်းဒီ style for you season လေးကိုမပြတ်မကွက်စောင့်မျှော်ကြည့်ရှုအားပေးစေချင်ပါတယ်ခင်ဗျာဒီစီစဉ်ကိုဝေဖန်ကြံပေးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ comment box ကနေပြီးတော့ကျွန်တော်တို့ပြည်သက်တွေနဲ့ comment ပေးနိုင်ပါတယ်ခင်ဗျ။အဲ့ဒီစီစဉ်ကိုကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ရှိပါတယ်။ပြည်သက်တွေအားလုံးလှပတဲ့ဘဝတစ်ခုကိုဖန်တီးပုံဖော်နိုင်ကြပါစေခင်ဗျ။